ပြောရဲအဓိကပထမဆုံးခီးစဉ်တော့ကတော့ခက်ခဲရှင်ရှိမှာခက်ခဲဆိုတခြားမဟုတ်ပါဘူးတယောက်ကြောင်းတယောက်မသိသေးတာပေါ့အခုနောက်ပိုင်းကျတော့တယောက်ကြောင်းတယောက်သိရဖြစ်တဲ့အတွက်ဟိုယူတော့မှမဟုတ်ဘယ်ပဲသွားတော့အဲ့လိုစိတ်တူကိုယ်တူဖြစ်တယ်ကိုပြောချင်တာသူဖြစ်ချင်တာဟိုညှိလို့ရတယ်ညှိလို့လွယ်ပေါ့ဟုတ်သူကမင်းသမီးလို့တော့မကိုစိတ်ချင်မှလည်းမတင်တော့ဘူးလို့ဆိုတော့အရင်ကကိုကောင်းတယ်ကောင်းတယ်ဆိုတော့လူတရားလေးစိတ်တက်ကိုသိချင်ခီးတူတူသွားချင်မှာပြီးတော့ခီးတစ်ခုတစ်ခုတူတူသွားဖို့ဆိုတာလည်းမလွယ်ဘူးဆိုတော့တစ်ခါမှပြဿနာတက်သွားလို့ရှိရင်နောက်သွားဖို့ကလည်းအဆင်မပြေတော့ဘူးအဲ့လိုရှိတော့ဒါသူမြောင်းတဲ့မှာမဟုတ်နောက်ထပ်ရှိသေးတယ်လို့ခွဲပေါ့နော်အဲ့လိုမျိုးသွားတဲ့အခါမှာဆိုလို့ရှိရင်ဒါညီမတွေလိုပဲပြီးရင်အစားတောက်ပါအစားသွားတဲ့ခီးလန်မနတ်ထညာအဲ့လိုမျိုးကဆိုတော့လုံးဝကြီးမမြောက်ဘူးနော်အဲ့လိုမျိုးကတရားနေရာဆိုတော့စားလိုက်ဘာရထားဆိုလဲစီးလိုက်မယ်ကားဆိုလဲစီးလိုက်မယ်တိုးနဲ့သွားရင်လည်းတိုးနဲ့မှုလို့ပေါ့เนาะဒီဓာတ်ပုံရိုက်မယ်ဆိုရင်လည်းဆိုထားမယ်ဘာဒီဆမ်မတ်ဆင်ရမယ်ဆိုလဲထားကြတယ်ပေါ့เนาะအဲ့လိုပါဒီကောင်ကိုနေဝတ်ကြမယ်ဆိုလဲအဲ့လိုမျိုးဝတ်ကြဆိုသူကအရန်ကိုခီးတော့ဖို့ဆိုရင်အရန်ပျော်ကြတော့လေအဲ့လိုဖတ်တယ်ဘာမှမရှိဘူးပေါ့เนาะအရန်ကောင်းတယ်ဟုတ်သူကပုံမှန်ဆိုတရားကမှဆိုရှင်အစားအရန်တောင်းကြတယ်ပေါ့เนาะခီးသွားတဲ့အချိန်ကျရှင်သူကဟိုမှာဒီဆိုင်မှာစားမယ်ကတော့တော့ကဘာဝင်နေငါးသားတော့ပေါ့စားတော့ဘူးကစားကစီအစားရတော့ကစီဒါပေမဲ့ဟဲ့ဘုပြစီလေးလေးဘလောက်ဆိုသူကြိုက်တဲ့ဟာဆိုချင်ဘလောက်ပဲဖြစ်ဖြစ်ဝယ်မကွာဆိုဝယ်ချပါလေအဲ့လိုမျိုးပေါ့ဒီမျိုးစီပေါ့သူကစိတ်ရှည်တယ်အမှပြောသူတော့ဓာတ်ပုံစိတ်တိုင်းကြရိုက်ပေးတယ်ဒါပေမဲ့ခါကြလို့ရှင်တော့စိတ်လုံကြတယ်တရားတော်ညောင်းတယ်ညနေခင်းဆိုင်ပေါ်ကြတာအဲ့လိုမျိုးပေါ်ရမှာတော့သူမကောင်းပါအဲ့လိုမျိုးတော့မပြောညနေခင်းဆိုင်ပြီးတော့လေအဲညောင်းကဘာလုပ်တယ်ငါနဲ့ဘာလုပ်တယ်အဲ့လိုမျိုးညနေခင်းဆိုင်ပြီးတော့အော်လို့ဟောတယ်အဲ့တော့ဒီကဟိုစိတ်ရှင်းတယ်ပေါ့နော်ဟိုတစ်ယောက်ယောက်ကိုစိတ်ခတ်မသိရင်ဟိုနောက်ွယ်ထုတင်မသွားဘူးဟိုရှေ့မှာလည်းပြီးအောင်ရှင်းဆာကိုကအလာရရင်ကြိုက်တယ်ဒီကအလာကြိုက်တာပါအဲ့တော့ဟာ location ထားပြီးဟာဘယ်နေရာသွားမှာလဲဒါဒီကကဘယ်လိုရှိနေရှိတယ်မင်းပြောမှာဘယ်နေရာမှာတော့ဘာလို့ဆိုနေမှာဘာလို့လဲဘာလို့လဲဘုတ်ပြီးမှတစ်ခါထားခဲ့တယ်ကျင်းမတဲ့လာတော့ကွာကျင်းတယ်လို့ရှိရင်တနိုင်ငံနဲ့တနိုင်ငံဥပဒေကအရင်ဘုံလဲများတယ်လို့ရှိရင်ပေါင်ဖို့ဒီဆောင်ရတဲ့ဆက်ဆိုကွာရောက်တဲ့နေရာမှာအင်ဂျီရတယ်ဝယ်ချင်ရအောင်ဝယ်ချင်တဲ့အခါကျတော့ဟိုအရင် brand တွေရောက်တာမျိုးမဟုတ်ဘဲနဲ့တက်တော့တစားနဲ့လာတယ် location နဲ့ live လို့မဟုတ်ဘဲကိုယ့်ပြည်ကကိုယ်နဲ့ live မယ်ဆိုတော့ဟာဆိုရှင်ဟိုပါတယ်များဆုံးတိုက်ပြီးတော့ပါဒီတော့ဒီမှာဟုတ်လို့ရှိရင်ဒီ project မှာပဲတစ်ခါတက်တည်းရထားခဲ့ပေါ့တော့လိုအပ်တယ်ဒီစင်ကြီးရဲ့အဲဘယ်ဘုံမလဲပြောလိုက်တော့တခါလေးပြောတခါလေးသူကတစ်ချိန်လုံးတောင်းယူသွားမှာစိတ်လုံးဘဲပို့ဟိုကပို့เนาะဒီကပို့အများအဲ့လိုမျိုးကိုပို့မလို့မသိတော့ဘူးပို့မလို့မသိတော့အဲ့တော့ဆိုအခုလောလောဆယ်တော့ဂျပန်သွားဖို့ဟိုကတိုင်ပင်ထားကြတယ်ဂျပန်မှာရထားပတ်ပြီးတော့စီးဖို့ပေါ့မျိုးလို့ဆိုတာယူရုပ်ပေါ့နော်ယူရုပ်ဆယ်နိုင်ငံကိုရထားပတ်ပြီးတော့တစ်လစီးဖို့ဝါယူနေဆိုလို့ရှိရင်အဲ့လိုစီးဖို့ဆိုအခုအင်္ဂလန်မှာလည်းစီးဖို့ဝါလို့ရထားစီးရတာပေါ့တနပါအခုဂျပန်ကိုရထားနဲ့ပတ်ပြီးတော့စီးထားကြတယ်အခုသူတို့အင်ဂျင်ရှာနေကြတာမစွန်သေးတော့ကြတော့လည်းဘယ်လိုလုပ်အောင်မလဲဟိုရပ်ကဓာတ်လေးစုံမမဟုတ်ဘူးနော်ကိုဆိုရင်တော့ဒီတိုင်းနေတော့မှလေမိမဆောင်ဘယ်ဖို့နော်ဟန်နီမွန်းထွက်ရင်ဘယ်ဖို့နော်ကလေးမွေးဘယ်ဖို့တခါလေဆိုရပလန်ယူတာပရီဝယ်ဒင်းတယောက်ဆဲရိုက်ပါလေစီစဉ်ပေးတယ်ပြောနေတာမှမရိုက်လေအဲ့ဒါကတော့ပရီဝယ်ဒင်းကိုမစုံကိုရိုက်ရိုက်ပေးထားတာအင်္ဂလန်ကဒီ11နာကင်းတဲ့မှာတယောက်ဆဲရိုက်ပေးထားအမေတို့ပဲရိုက်ပေးထားသူတို့ဘယ်ချိန်သုံးလို့ရအောင်လို့ဟုတ်တယ်လေသုံးတယ်လေ